ရှိတင်ငယ်ချင်းများအားလုံးမင်္ဂလာပါဗျာဒီနေ့ကျတော့ငကူကောင်းဟင်ချက်နီလေးလမ်းမြဝေတာပါမယံပြားလေးနဲ့ငရုတ်တီဆိုင်ချင်းချင်းဆက်ဆက်လေးချက်စားကြရအောင်နော် အရင်ဆုံးကျွန်တော်တို့ငကူကောင်းခုတ်ထားပါမယ် ကိုခုတ်ထားပြီးရင်အထက်ကအဲ့တက်ရှင်းထားမယ်။โอเคဒါကโอเคခုတ်သွားလို့ပြီးဆိုရင်ကျွန်တော်တို့စားရှယ်ကရေထည့်သွားပြီးဆိုရင်ကျွန်တော်တို့စိုက်ကြနေထားပြီးမယ်နော်။နည်းနည်းကြမ်းကြမ်းလေးနေပြီ။ ဒီရင်ကျွန်တော်တို့ရေတော့စေးထားပါမယ်နောက်တစ်ခါကစားသမျိုးပဲထည့်မယ်နော်ပြီးရင်ပြန်နေပေးပါမယ်โอเคနေလို့တမဝပြီးဆိုရင်ရေနဲ့နောက်ခေါက်ပြန်စေးမယ်ပြီးတော့စားနဲ့နောက်ခေါက်ပြန်နေမယ်နော်โอเคငခုကောင်တေချာစေးလို့ရေတော့ပြီးဆိုရင်ကျွန်တော်တို့ကြက်သွန်နီလေးထားပါမယ် ငရုတ်တီထားမို့တော့ပါနော်ကျက်သွန်နီလေးပြင်းရင်ရှမ်းနန်နန်ပြင်းလေးထားပါမယ်ပြီးရင်စပလင်ထူထားပါမယ်နော်โอเคအရင်ဆုံးကျွန်တော်တို့ငရုတ်တီထားမို့ငရုတ်ကောင်းမယ်အရင်ထောင်းထားပါမယ် ရောက်ကောင်းမဲ့ခြေပြီးဆိုရင်ကျွန်တော်တို့ငရုတ်တီစိန်ထည့်ပါမယ်နော်။ခဲပြီးကြံထားအစကြတော့စားနိုင်တယ်လားပေါ့နော်။ဒါမဲ့ကျွန်တော်ကျတော့ဒီလိုမျိုးငခုကောင်ဟင်းဆိုရင်ချင်းချင်းပူပူဆက်ဆက်လေးအဲ့လိုမျိုးစပူစားကောင်ပြီးကျွန်တော်တို့ကျက်တုံပြူထည့်ပါမယ်။ကျက်တုံပြူခြေပြီးဆိုရင်ကျွန်တော်တို့ကျက်တုံနေထည့်ပါမယ်နော်။ Okay, taso ya babi ngiyok tin ni. Chaya daga loe bade biak makha bau ta me sa le kha chai ayang kaung ne hin tum yu le bo no. Okay, ayang so chano ro ngakhu ka o the ma the ba me. Pi yin ngapi the ba me. Pi yin na nwe mho the ba me. Okay, hin ne mya paw ma mu ti ro bo no ngapi the da ga. ပြီးရင်စားရဲချုံမှုတ်ရဲစတတ်မှုတ်ရဲထည့်ပါမယ်ပြီးဆိုရင်မရှိမဖြစ်ခုနတုန်းကထောင်းထားတဲ့ငရုတ်တီးတွေထည့်ပါမယ်ဒီလိုမျိုးဟင်းချက်ကြတော့ကျွန်တော်စီနည်းနည်းပဲတောင်းမယ်နော်ပြီးမယံပြားထည့်ပါမယ်โอเคအားလုံးထည့်သွားပြီးဆိုရင်ကျွန်တော်တို့တမအောင်နေပေးမယ်နော် Okay. တကယ်လို့ တမတော့ပြီးဆိုရင်ကျွန်တော်တို့ရေနဲ့ငယ်ထည့်ပါမယ်နော်။ဟေးရေထည့်ပြီးဝင်ပြီးဆိုရင်ကျွန်တော်တို့စပယ်ထည့်ပါမယ်ခုနကတည်းကပြထားလိုက်ပြီ။ပြီးရေနဲ့ထည့်ပေးမယ်နော်။ Okay, ye thay to bi so yin. Sa sa che so yin ye nene pe thay ma no. Ye mya yi ma thay ma no, ye nene pe thay ma. Bi yin chan naru cha ta lo ya ba bi, okay. Nga che hing ye su la bi so yin, okay. Chan naru nene mui pe ba me. Ye nene chao to bi so yin, aya ta ka nga thay wuen ba bi no.
era pi so yin chanar ro hin ye yu de law that the ba me pi yin chanar ro a phong out tha ma na na ta kha la pyan chat tha ma okay aku lo myo su la pi so yin chanar ro ayata ne ne myi chi ma no okay ayata ga sin pye so yin ya ba pi de ke lo lo ra chi yin that the lo ya ba da no Okay, ayat asin piwa bi so yin chanar ro shan nan na bi au pa me. Da so yin ya ba bi, ngu kaung hin ma yan pya ba na. Chin chin sat sat le. Thame ne sa le ayan kaung ne. Di dai sa le sa lo kaung na bi. Aku lo myo video kon ne thi ji pe de twa ayan jesus tin ma de pya. Na video tit de le a pe chaung na. Chit ngai chin lo tat ta.